Alah, lo cici bawa lo pujian mai. Alah, eh cuita kan liar lo. Nenek saya pun dah jadi nyai si dia, mana? Kalau kan dah bawa bawa. Ni dah jila. Oh, ni dah jila. Lu punya lo bawa lo ni juga lah, wah. Ni mana? Ah, dek eh sekarang wah sejauh bang wah. Ini selain sejauh bang wah. Sejauh lu sih tu ye, ya dah liar nyai kau lah. นี่อ่ะจะไปเนี่ยนะตัวยาตาชีเลยสะสมจีตัวยาตาชีเลยสะสมจีบาลเลยเดี๋ยวจะอ่ะเราจีจีบาลเราเปลี่ยนมาอ่ะเอ้ยชุดเดียวกันเลยอ่ะเนี่ยเซเว่นตาจ่าเลยมีอะไรชีเดี๋ยวเนาะโอ้โหแค่เราบ่าวอู้ยี่ร้อยจีละอ๋อยี่ร้อยจีละลูกนี่ยังเราบ่าวไปแล้วลูกยี่ร้อยแล้ววะลูกยี่ยี่บ่เนาะ อ่าที่แกไอ้สก้าวสักชาวบ้านวะนี่สั่นเลยสักชาวบ้านวะสาวจีรู้สิตัวเองยาตาลีมีอะไรทั้งหลายนี่อ่ะที่ไปเนี่ยนะตัวยาตาชีเลยส่วนสาวจีตัวยาตาชีเลยสาวจีบาลเลยเดี๋ยวจะเลยฟูทูเว้ยใส่ยาสักดีเอ็มเอชมาดีอาสุดหรอคู่เราชีเดียวหรอคู่เอ็มพีบีมาไหมอะไรมาพี่ว่าจะรู้อะไรวะเราจะน้องเนี่ยมาป่วยแต่เปลี่ยนไลน์เนี่ยเราบอกน้องแค่ไม่ติดเราจะน้องวันเปลี่ยนเดี๋ยวบอกน้อง วันเดียวเราเปลี่ยนไลน์นะดีมันนายเซ็นเปลี่ยนวันยาเราวะเนี่ยนี่เปลี่ยนเราชุดนี้เนี่ยนี่เปลี่ยนเราชุดนี้นายเซ็นเปลี่ยนวันยาเราวะเนาะไอ้วันยาเราดูว่าวันเปลี่ยนไปชุดนี้วันยาเราจะพี่เราโกลโลมาเก่งเลยเฮฟวี่ซีนเปลี่ยนเลยอ่าเราเซ็ตลงทัวร์พี่เราจะเปลี่ยนตัววีเราไม่วีเราเนี่ยอาบีเราต้องส่งเราลูกเขยเราวะอะไรเราไม่ได้เปลี่ยนเราชุดนี้เพื่อเดียร์เลยน่าจะวะเลยแล้วไม่รู้น่าจะมาเปลี่ยนเราเฮฟวี่ซีนไม่รู้เซ
ုံစမ်းခဲ့တဲ့အရာကိုမထင်မတဲ့ဘောနော်မထင်မတဲ့အရာကိုသိရှိသွားတဲ့ဇာဝင်ကန်တွေပေါ့ဒိုင်လော့တွေလည်းတော်တော်အများကြီးပြောရတယ်ပြီးတော့မှုတွေလည်းတော်တော်ပြင်းထန်တယ်ပေါ့နော်ပြင်းထန်လောက်ထားတာပေါ့အဲ့ပါကိုကကိုကမြွတ်တော့မြွတ်တော့နဲ့ heavy scene လောက်ရတာဆိုတော့တော်တော်အမှတ်တရဖြစ်ပါတယ်အဲ့စင်းလေးကပြင်းပြီးပေါ်ပြီးကြည်လားပြင်းပြီးတွေ့ရပြီလားအဲ့တော့ဒီစားတော့မပြသေးပါဘူးရိုက်တော့တော့ပြကြည့်ထားပါတယ်ဒါပေမဲ့အကောင်းဆုံးတော့ကြိုးစားထားပါတယ်ဒီကတော့ပေါ့နော်ဓမ္မုတ်ဆရာတော့ကန်စုပေါ့နော်ဒီဒီဇိုင်းနဲ့ creation ဖန်တီးတာတော့မင်းဆက်တဲ့ပေါ့မင်းဆက်တဲ့ပေါ့ဒီဇက်ကိုတို့ဖတ်ပြီးတော့ဒီပုံစံလေးကိုထုတ်ထားတာပေါ့အဲ့ဒီသဘောပါပဲအခုဒီတန်းမှာတော့ level ညစ်တယ်ဆိုတာတော့ခုနပြောလို့ပေါ့ဟိုပြိသက်ကြီးလည်းမြင်ပါပေါ့နော်ညီလေးညူဆိုတဲ့ character ကဒီခင်းဝါကစိုးပြလိုက်ပေါ့နော်သူ့ကိုနည်းနည်းແນ່ບໍ່ເນາະບໍ່ລູ້ຢ່າຍັງປ່ອຍແລະປໍຕ້ອງມາບໍ່ເນາະຍັງກໍເລົ່າບໍ່ລາສຸດແດ່ບໍ່ເນາະສိတ်ດໍດາບໍ່ອ້າຍໆຫມູ່ລີ້ນະເລົ່າຄາບໍ່ເຮົາດີນີ້ຊະລັນດ້ວຍກໍເຈົ້າເຮົາໂນເບມາ6ຍະນີ້ Canal Plus ບໍ່ເນາະຊະລັນຊັ້ນນີ້ມາປ່ຽນມາຜິດပါແດ່ອ້າຍຊະລັນດ້ວຍມາເຈົ້າກະດີສະກາລີ້ຫຍາຍຖ້າກໍນັ້ນແນ່ເນາະຈ່າຍບໍ່ເນາະເຈົ້າລະປະໄຕກໍກູເລົ່າໄດ້ແດ່ DP ດີກໍຢູ່ໂຕຈູມາປ່ຽນຕາຖ້າບໍ່ເນາະອະຄຸລູປ່ຽນລະມາປະໄຕກໍຊັດປ່ຽນຈິນາບໍ່ဒီစကားထဲမှာကျွန်တော်ရဲ့ character ကကျွန်တော်ရှေ့မှာပြောထားသလိုပဲပေါ့နော်နည်းနည်းအချစ်ကြီးတယ်အဲချစ်တတ်တယ်တစ္ဆာရှိတယ်အဲ့လိုအချစ်မျိုးကိုကျွန်တော်လိုချင်တာပေါ့နော်အဲ့လို character မျိုးဖန်ထားတာပါအဲ့တုန်းကကဟိုကျွန်တော်တရားထက် character တခုတည်းမဟုတ်ဘူးဟိုမှာကိုမင်းဦးမလင်းပေါ့နော်သူတို့ဒီမှာ character တခုစီရှိပါတယ်သူတို့ရဲ့နောက်ကျောင်းတွေပေါ့နော်သူတို့မှာအိမ်တော်ရေးပေါ့နော်မိသားစုရေးတွေအများကြီး character တခုစီဖန်ထားတာတွေရှိပါတယ်အဓိကတော့ဒီကလေးကအားလုံး character တခုစုစည်းထားတာပေါ့နော်သူတို့ဘာပဲလို့လို့သူတို့ရင်ထဲမှာအချစ်ရေးနဲ့ပတ်သက်တာပဲဖြစ်ဖြစ်ပြသားလူတွေနဲ့ပတ်သက်တာပဲဖြစ်ဖြစ်ပေါ့နော်သူတို့မှာနစ်နေအောင်ခံစားရတဲ့ character တခုစီရှိပါတယ်ခင်ဗျာသူရဲ့ဘဝညီလေးညူချောင်းအခုပဲလက်ပေါ်နဲ့ရုပ်လုံးပြတ်သွားတယ်ခင်ဗျာကျွန်တော်ကဘယ်လိုပြောရမလဲကမ်ဘက်ဖြစ်တယ်လို့တော့မမြင်ဘူးဗျအဲကျွန်တော်ပုံမှန်လေးလှုပ်ရှားတယ်လို့ပဲမြင်ပါတယ်အချိန်ကြာဦးလဲရွေးချယ်တာလည်းမဟုတ်ဘူးအဓိကဒီကျွန်တော်ဘောမှာ second level မှာကျွန်တော်ကဒီနေ့ကျွန်တော်မရိုက်တဲ့အားညင်းလိုက်တာရှိပါတယ်အဲ့တော့ကျွန်တော်ရဲ့ဒီနောက်ပိုင်းကျတော့ကျွန်တော်အဓိကကိုက်တာကိုခွဲထွက်ချင်တာလည်းပါတယ်ပေါ့နော်ကျွန်တော်ဒီသမျိုးကြကိုက်တာတခုကိုကျွန်တော်မသွားချင်ဘူးအဲ့တော့ကျွန်တော်မတူတဲ့ကိုက်တာတခုကိုကျွန်တော်ခွဲထွက်ချင်တဲ့အတွက်ကျွန်တော်ဇက်ယူတဲ့ပုံမှာမူတည်ပြီးတော့နည်းနည်းကြာနေတာပေါ့နော်အဲ့လိုအဲ့ဒီဘောပါပဲအမုန်းတဲ့ကိုက်တာမှတော့မပါနိုင်ဘူးလို့ထင်ပါတယ်ဒါပေမဲ့ဟိုဘောနော်နည်းနည်းတော့လက်တလေးတော့စိုးတာပေါ့ဗျာအဲဇက်ကိုကြည့်ပေါ်မှာပရိသတ်ရဲ့ feedback ကိုတော့ဆုံးဖြတ်ရမှာပေါ့အဲ့ဒီဘောပါထိတန်းဆိုင်ွယ်၃ွယ်ပေါ့နော်ဝမ်းသာပါတယ်Congratulation လေးပါလို့ပြောချင်ပါတယ်ဗျတိတဲနဲ့အရှိမအများကြီးပဲတော့ချောက်ပွဲတွေအများကြီးဖိတ်တာပါမမလို့လည်းအရင်ခင်မဲ့ပါတယ်ပေါ့နော်အခုလို့ဆိုင်ခွဲတော့ပါတယ်အာကျွန်တော်တို့ထပ်ပြီးဖိတ်တဲ့အတွက်လည်းအရင်ဝမ်းသာပါတယ်ဒီတက်မကအများကြီးအောင်မြင်ပါစေဆိုင်ခွဲလည်းအများကြီးပေါ့နော်ရေကုန်မလဲလာဖွင့်နိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာအာမတရားတော့အဓိကတော့ဘယ်လိုပေါ့တယောက်နဲ့တယောက်ရင်းနှီးမှုပေါ့နော်လွှဲထွေးမှုပေါ့ respect ရှိမှုပေါ့
အဲအဲ့ဘုံမှာကျွန်တော်တို့ကလည်း respect ရှိမှုပါအပြန်လည်းအဓိကတော့ respect ရှိမှုပေါ့ကွာအရန်တွေးထွေးမှုကကျွန်တော်တို့အမှတ်တရပါပဲကျွန်တော်ထိတ်တဲ့ကျွန်တော်ကလည်းအားပေးတာလက်စော့တစ်ကွင်းသုံးကွင်းတောင်ရှိတယ်ပေါ့နော်အဲကျွန်တော်လက်ရလေးလည်းအရင်သဘောကျတယ်ပြီးတော့အရေးတွေးလည်းတော်တော်ကောင်းတယ်ပေါ့နော်အဲဆိုစိတ်လည်းပစ္စည်းလည်းစိတ်ချရတဲ့အတွက်လည်းတကယ်ကိုကြိုက်တဲ့တပါလေဟုတ်ဆူတက်ပါတယ်အနေချင်းတော့ဆူတက်ပါတယ်ဒါပေမဲ့ကျွန်တော်တို့ကျွန်တော်ဆူတာတဲ့အမေကိုဆင်ပြလိုက်တာအများပါတယ်အဲ့ဒါဟုတ်ဘူးတော့ဘယ်ချမ်းပဲဘယ်ချမ်းပါလဲအမေကအများကြီးရောကျွန်တော်ကဟောအမေကမျိုးသမီးဆိုတော့ဝိတာပူလှတယ်လေကျွန်တော်ကတော့ယောက်ျားလေးဆိုတော့လဲဆွေယုတ်တကုတ်ငကတ်တကွင်းအဲ့လိုမျိုးပို့ပါဝိလိုက်တော့ကျေတတ်တာပေါ့နော်ဟိုယောက်ျားလေးလည်းဖြစ်နေတာပေါ့ဘုဘနာဝိတာဆူတာမျိုးရှိတာဘုဘနာဝိတာဆူတာရတော့ရှိပါအဲ့အမေဆူတာလည်းတူတူပဲလေအမေပေးတာလည်းကျိန်းနဲ့ဘယ်မှာမတောင်းပါဘူးကျိန်းနဲ့မေးစရာပြန်ရမှာပါကျောင်းလေးကျတော့ဒီလိုပဲပေါ့အကျန်ဆိုးတွေပေါ့